အင်ဂျီ330ရှိတဲ့အင်းစာကြီးရွာခွေးကောင်စီများဝင်ရောက်ပြီးမိရှုသွားတဲ့ပုံပါဗျာ။စကိုင်းတိုင်းစကိုင်းမြို့နယ်အင်းစာကြီးရွာကိုစစ်ကောင်စီတပ်စစ်ကြောင်းကဧပြီ21ရက်နေ့မှာမိရှုခဲ့ပြီးအင်ဂျီ300ကျော်နီးပါးဆုံးရှုံးခဲ့တယ်လို့ဒေသခံကာကွယ်တပ်ဖွဲ့ကပြောပါတယ်။စကိုင်းမြို့နယ်အတွင်းမှာစစ်ကြောင်းနှစ်ကြောင်းခွဲပြီးထိုးစစ်ဆင်နေတဲ့စစ်ကောင်စီစစ်ကြောင်းတစ်ခုဟာအင်းစာကြေးရွာကိုဧပြီ21ရက်နေ့မနက်10နာရီဝန်းကျင်မှာဝင်ရောက်ခဲ့ပြီးမိရှုခဲ့တာကြောင့်ကျေးလက်ဖုံကြီးချောင်းအပါအဝင်လူနေအိမ်တွေပျက်စီးပြီးနွားတချို့မိလောင်သေဆုံးခဲ့တယ်လို့လင်းယုံနဲ့စကိုင်းဒေသခံကာကွယ်တပ်ဖွဲ့တာဝန်ခံကမစ်စမာကိုပြောပါတယ်ပြည်သူနေအိမ်ကတော့တရွာလုံးကြီးပါကုန်သွားတယ်ဗျာ။တော့ကျတော့ဖះချောင်းတွေရောဖုံကြီးချောင်းတွေရောအဲတင်းချောင်းတွေရောအကုန်လုံးပျက်စီးဆုံးရှုံးသွားတယ်ဗျာ။ကားတွေရောဟိုတောင်ကြီးပြည်စီ300လေးရောအဲနောက်တော့ကျွန်တော်တို့ဒီတိုက်ခဲအင်းကြီးနေရစာအကုန်ပြည်စီသွားကြပြီဓာတ်တရားလုံးကြီးဘာမှရကြမရှိတော့ဘူးအကုန်လုံးမိလောင်ပြင်ဖြစ်သွားတယ်ဗျာပြည်စီသွားတာတော့အခုကျွန်တော်တို့ကဓာတ်ရဲ့တောင်ပိုင်းကွက်ပြေးပိုင်းကတော့ကျွန်တော်တို့ကအထိကိုင်းမှုမရှိဘူးပေါ့ဗျာအဲကျန်တဲ့280ကျော်ကတော့ပြည်စီဆုံးရှုံးမှုရှိသွားတယ်ပေါ့ဗျာဒီစစ်ကောင်စီစစ်ကြောင်းဟာအင်းစာကြီးရွာကိုမိရှုခဲ့ပြီးနေ့တဲ့တနားရီဝင်းကျင်မှာတော့တောင်ကြားရွာမှာရှိတဲ့နေအိမ်ခုနှစ်လုံးခန့်ကိုလည်းမိရှုဖျက်ဆီးသွားတယ်လို့သိရပါတယ်။အင်းစကျေးရွာဟာတောက်ရီအိုးလက်မှုလုပ်ငန်းလုပ်ကိုင်တဲ့ကျေးရွာဖြစ်ပြီးစစ်ကောင်စီတပ်စစ်ကြောင်းမိရှုခဲ့တာကြောင့်ရွာကတထောင်ကစစ်ဘေးတင်နေပါတယ်။အင်းစကျေးရွာခံတွေဟာအကူအညီလိုအပ်နေပြီးစစ်ဘေးတင်လက်လုံလက်စားသမားတွေကိုတအိုးတအိမ်ထူထောင်ပေးဖို့စီစဉ်နေတယ်လို့လင်းယုံနဲ့စကိုင်းဖွဲ့ကဆိုပါတယ်။ဟိုအိုးမအိမ်မနဲ့ကျွန်တော်တို့တောင်သူမျိုးကလုပ်ကိုင်စားမဲ့လူမရှိတဲ့လူတို့နောက်ကြတော့ဒီတော်တဲ့ထူတော်မှုရမဖြစ်နိုင်တဲ့လူတွေပေါ့ဗျာအဲလိုလူမျိုးတွေကိုကျွန်တော်ကဒုက္ခကယ်တဲ့ရေးစစ်စိတ်ဆောင်စခန်းပုံစံမျိုးကျွန်တော်အကုန်လုံးခေါ်မယ်ခေါ်ပြီးပြီဆိုရင်ကျွန်တော်တို့ကျိုးမွေးပြုစုဆောင်ရှောက်ပေးဖို့ရတော်တဲ့ထူတော်နိုင်တဲ့အထိကျွန်တော်တို့ဆောင်ရွက်ပေးမှာဗျာစစ်ကောင်စီစစ်ကြောင်းဟာပြီးခဲ့တဲ့ဧပြီ20ရက်နေ့ည8နာရီအချိန်ထဲကမြင်းမှုဖက်ချံမူအနောက်ဖက်ကမ်းကနေစကိုင်းမြို့နယ်ညောင်ပင်ရှိရွာဘက်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ပြည်သူတွေမိုးတဲ့လေထဲမှာစတင်ထွက်ပြေးခဲ့ရပါတယ်ဧပြီ21ရက်နေ့မနေ့ပိုင်းမှာစကိုင်းမြို့နယ်တလိုင်းကျွန်းရွာကိုစစ်ကောင်စီစစ်ကြောင်းအင်အား100ကျော်နဲ့ဝင်ရောက်ခဲ့ပါတယ်။တလိုင်းကျွန်းရွာကနေထွက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာအင်းစကျေးရွာကိုရောက်ရှိခဲ့ပြီးနေအိမ်300နီးပါးကိုမိရှုပြီးမူတာရွာဘက်ကိုဆက်လက်ထွက်ခွာသွားတယ်လို့ဒေသခံတွေကပြောပါတယ်။အင်းစကျေးရွာကိုစစ်ကောင်စီတပ်ဝင်ရောက်စင်မှာဒေသခံကာကွယ်ရေးတပ်တွေက60မမလက်လုတနတ်တွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြပြီးစစ်သား3ဦးတေဆုံးခဲ့တယ်လို့ PAFD ဒေတာကာကွယ်တပ်ဖွဲ့ကလည်းထုတ်ပြန်ထားပါတယ်